မော်ဒယ်ဆိုရှယ်ထက်ကအမှုနဲ့ပတ်သက်ပြီးရုံးရွှေပြောင်းဖို့ကိုနေပြည်တော်တရားလွှတ်တော်ယုံကြည်တင်ကပ်သွားမယ်ဆိုတဲ့အတွက်ဆက်ပေးကြမယ်။ဆိုလိုသည်ကိုမရင်းမှုအပါအဝင်ပုံမှန်3ခုနဲ့တရားဆွဲဆိုထားတဲ့မော်ဒယ်ဆိုရှယ်ထက်ကအမှုကိုလုံးဝကျေးပေးဖို့စမ်းသပ်မရှိတဲ့အပြင်အမှုနဲ့ပတ်သက်ပြီးရုံးရွှေပြောင်းဖို့ကိုနေပြည်တော်တရားရုံးလွှတ်တော်အထိတင်ပြသွားမယ်လို့ယခုလ20ရက်နေ့ကတာဝန်မြို့နယ်တရားရုံးရုံးချိန်မှာပြောခဲ့ပါတယ်။အမားကိုအမားတီသွားလို့ဝင်ခံရင်ကျွန်တော်မှားပါတယ်ပြောယောက်ျားပဲလုံရရင်ခံရမယ်ကျွန်တော်မှားပါတယ်တခွန်းပဲပြောညီမလည်းလူတွေကလူပဲမကြေပေးစရာအကြောင်းမရှိဘူးဒါပေမဲ့မင်းကလေးတယောက်တည်းကိုစော်ကားတင်တိုင်းစော်ကားနှိပ်ဆက်တင်တိုင်းနှိပ်ချက်ပြီးမှနင်းလို့မရဘူးရှင်အမားကိုဝင်ခံစေချင်တာအမားဝင်မခံရင်တော့ရှေ့ဆက်သွားမှာပဲညီမရဲ့ရှေ့နေကိုကောင်းဒီရှိရလေးစားမှုရှိရအမျိုးသမီးတယောက်ညီမခုနမဲ့ပြောလို့ရတယ်ညီမမပြောဘူးသူများကောင်ဒိဋ္ဌာရှိရအဲ့ဒါကြောင့်တမီးဒီလိုနဲ့ဒီလိုလောက်ဆိုလို့ညီမကြေပြဖို့အစီအစဉ်ရှိရဟိုတနေ့ကအင်တာဗျူးတစ်ခုမှညီမကြီးလိုက်ရပါတယ်တမီးအစားပြက်တနာပါဆိုတော့တရားရုံးကအမိတ်ချပေးလိုက်ပြီလားတရားသူကြီးကအမိတ်ချတရားသူကြီးကိုစော်ကားနေရလားတရားရုံးကိုစော်ကားနေရလားတမီးအစားပြက်တနာမဟုတ်ပါဘူးတရားရုံးကဆုံးပြချက်မချသေးဘဲနဲ့သူမှမပြောလို့မရပါဘူးဟုတ်ဟုတ်ကဲ့ဒါလို့